ကျွန်တော်ကတော့ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာရေးတိုင်းရင်းသားကိုဗဟုပြုတဲ့စစ်မှန်သောဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာရေးကိုကျွန်တော်ကတော့နိုင်ငံရေးရည်မှန်ချက်တစ်ခုအနေနဲ့ကျွန်တော်ထားရှိပါတယ်။ ကျွန်တော်ရဲ့နာမည်ကတော့ကိုလုံဆောင်ဖြစ်ပါတယ်။ကျွန်တော်ကတော့ပချင်းပြည်နယ်မြစ်ကြီးနားအင်ဂျန်တုံးရက်ွက်မှနေထိုင်ပါတယ်။ကျွန်တော်ရဲ့အဖေဒီဘွားတွေဘိုးဘွားတွေကတော့ဝိုင်းမော်ပဲချန်ဒီဆော့လော်ဘက်ကနေစင်တက်လာတဲ့ကျွန်တော်တို့ဇာတိမေဖြစ်ပါတယ်။ကျွန်တော်လက်ရှိကတော့ကျွန်တော်တို့ဒီဝိုင်းမော်မြို့နယ်မေဆန်တနယ်အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းအဖြစ်ရှင်ပြို
ကျွန်တော်တို့ဆယ်နှစ်တာအတော်အတွင်းကျွန်တော်တို့နိုင်ငံရေးကိုဒီဆယ်နှစ်တာအောက်ပြီးအောက်ရွာကိုကျွန်တော်တို့ကဒီကြံ့ခိုင်ဖွံ့ဖြိုးရေးအစိုးရနဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်အစိုးရဦးဆောင်လာတဲ့အချိန်မှာတိုင်းရင်းသားတွေအတွက်အတိုင်းတာတစ်ခုအထိကျွန်တော်တို့ကမယက်တီတဲ့ဟာမရှိတဲ့အတွက်ကြောင့်မို့ဒီတိုင်းရင်းသားနိုင်ငံရေးပါတီအားကောင်းရမယ်ဆိုပြီးမှကျွန်တော်တို့အားလုံးပြန်ပြစ်မှအားပေးလာတယ်ဒါကြောင့်ကျွန်တော်တို့ဒီနိုင်ငံရေးပါတီဆိုင်ဘက်ကိုကျွန်တော်တို့ဒီဇိုင်းမမတ်ကျွန်တော်တို့လုပ်နေတာဖြစ်ပါတယ်ကျွန်တော်တို့ကဒီ data ရဲ့ဒီတမိုင်းကြောင်းတွေလည်းကောင်းကောင်းသိတယ်။ဒါကြောင့်ဒီ data ရဲ့မြေခံရေခံအားလုံးသဘောတဘာဝတွေကိုကျွန်တော်တို့ကောင်းကောင်းနားလည်တယ်။ဒါကြောင့်မို့မိမိရဲ့ကံကြမ္မာကိုမိမိတို့ကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ရှိနိုင်ဖို့အတွက်ဒီလွတ်တော်ဘက်ကိုကျွန်တော်တို့တွားဖို့အတွက်ဆုံးဖြတ်ပြီးမှဒီလွတ်တော်ကိုယ်စားလောင်းအနေနဲ့အရှိန်ပြိုင်ခြင်းဖြစ်ပါတယ်။ကချင်ပြည်နယ်ပြည်သူ့ပါတီကိုမအောင်ကိုရွေးချယ်ပြီးမှဒီပါတီဘက်ကလည်းကျွန်တော်ရှင်းပြန်ရလဲဆိုရင်ကျွန်တော်တို့ကချင်ပြည်နယ်မှာရှိတဲ့တိုင်းဒါညီကိုမောင်နှမတွေအားလုံးပြီးရင်ကချင်လူထုအတိုင်းအဝိုင်းဘာသာရေးခေါင်းဆောင်တွေလူမှုရေးခေါင်းဆောင်တွေပြီးရင်ကျွန်တော်တို့ဒီရိုးရရင်ကျဲမှုကလူတွေအတိတ္တိပညာရှင်တွေအားလုံးကဒီမြန်မာနိုင်ငံရဲ့ခင်ချင်းကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့တိုင်းဒါတွေစီးလုံးညီညွတ်ပြီးမှကိုယ့်ရဲ့ကချင်ပြည်နယ်ကိုယ့်ရဲ့တိုင်းဒါအင်အားစုဤအကောင့်ရဲ့ပါတီကြီးတစ်ခုအနေနဲ့ပြင်ဆင်ဖို့အတွက်ပြင်ဆင်လာတဲ့အချိန်မှာအခုကချင်ပြည်နယ်ပြည်သူ့ပါတီဟာကျွန်တော်တို့ပေါင်းစည်းတဲ့နိုင်ငံရေးပါတီဖြစ်ပါတယ်။ဒါကြောင့်မို့ဒီနိုင်ငံရေး background လည်းကောင်းတယ်။ပြည်သူလူထုကလည်းပေါက်ဖွားလာတဲ့နိုင်ငံရေးပါတီဖြစ်တယ်။ပြီးရင်ကျွန်တော်တို့ဒီမှာစုပေါင်းကောင်းဆောင်မှုရှိတယ်။ပြီးရင်နိုင်ငံရေးကျွန်တော်တို့ဒီပယောကကင်းရှင်းတယ်။ဒါကြောင့်မို့မိသူတူဦးရဲ့လက်အောက်ခံနိုင်ငံရေးပါတီလည်းမဟုတ်ဘူး။လူထုနဲ့ကျွန်တော်တို့ဒီတပ်ပါစံပေါ့နော်အားလုံးတွေကျွန်တော်တို့ဝိညာဉ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနိုင်ငံရေးပါတီကိုကျွန်တော်တို့ရွေးချယ်ပြီးမှဒီဝေရောက်ရှင်ပြန်ခြင်းဖြစ်ပါတယ်ကချင်တမျိုးသားလုံးဆိုင်ရာចောင်းသားလူငယ်တမကပေါ့နော်အဲ့ဒီဘက်ကနေကျွန်တော်စတင်ပြီးမှလှုပ်ရှားတာဖြစ်ပါတယ်ကျွန်တော်တို့တက်ကတူចောင်းစတက်ကတဲကပေါ့နော်အဲ့ဒါဖြစ်တဲ့အထူးသဖြင့်ကတော့ကျွန်တော်တို့က2008ကိုစတင်တဲ့ campaign တွေမစ်ဆုံစီမံကိန်းနဲ့ပတ်သက်တဲ့ဟာတွေရဲ့အဲ့ဒီကနေကျွန်တော်တက်ကြွလှုပ်ရှားသူအနေနဲ့ကျွန်တော်တို့ဒီ UG လို့ပြောတဲ့ကျွန်တော်တို့ underground movement အဲ့လိုမျိုးတွေပါဝင်တယ်ဒီကျွန်တော်ကတော့ဒီရှေ့နယ်တယောက်လည်းဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီကချင်ပြည်နယ်မှာစစ်ဖြစ်တဲ့အချိန်မှာဒီ2017မှာစတင်ဖြစ်တဲ့အချိန်မှာကျွန်တော်လူခွေရချုပ်ဖောက်မှုတွေဖြစ်တယ်။ဒါကြောင့်ဒီလူခွေရချုပ်ဖောက်မှုတွေပုံငေဖို့အတွက်ကချင်ဥပဒေထောက်ကူပြုကွန်ရက်ရှင်ရဆိုပြီးမှကျွန်တော်တို့စတင်ဖွဲ့စည်းတဲ့ဒီကရှင်နေနေနဲ့ဆိုတော့အလုပ်မှုဆောင်နေနဲ့ပါဝင်တယ်။ပြည်သူဥပဒေအသိပညာပြန့်ပွားရေးတာဝန်ခံနေနဲ့လှုပ်ဆောင်တယ်အဓိကအနေနဲ့ကတော့လက်ရှိကျွန်တော်တို့အာဏာရဖြစ်တဲ့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်ကလူတွေနဲ့ကတော့ပထမဦးဆုံးပေါ့နော်တို့နဲ့တို့ကိုရှင်ပြန်ရမယ်ဒုတိယကတော့ကျွန်တော်ရဲ့ဘက်မှာကတော့ဒီဦးစကုံတင်ရင်အထူးဒေတာတစ်ကနေတို့တားတွေဖွဲ့စည်းတဲ့ကျွန်တော်တို့ဒီမိုကရေစီဟော new democracy ကချင်ပေါ့နော်ဆိုတော့တို့နဲ့အဓိကရှင်ပြန်ရမယ်တို့တွေကတော့အဲ့ဒီဒေတာကိုကျွန်တော်တို့ဒီအထူးဒေတာထိန်းချုပ်တဲ့နေချာဆောင်ဒီကနေဖွဲ့စည်းတဲ့ကျွန်တော်တို့နိုင်ငံရေးပါတီဖြစ်တယ်ဒါကြောင့်မို့တို့ကတော့
ဟိုငွေရေးကြေးရေးတွေကျွန်တော်တို့ထက်ပိုပြီးမှတုံးဆွဲနိုင်တဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ကသူတို့နဲ့ကျွန်တော်တို့အဓိကဒီရှင်ပြန်ရမယ်ကျွန်တော်ကတော့ဒီရွေးကောက်ပွဲအနိုင်ရရှိခဲ့ရင်ပေါ့နော်အဓိကလုံမဲ့အရာကတော့ကျွန်တော်6ချက်ဖြစ်ပါတယ်ဘာမှအဆုံးကတော့ကျွန်တော်တို့ဒီပြတ်ချမှာကတော့ဒီတရားဥပဒေစိုးမိုးရေးအကြည့်ချင်တော့ပါတယ်ဆိုတော့ခြားစားမှုတွေပြီးရင်ကျွန်တော်တို့ဒီပြည်သူတွေဒီကြောက်ရွံ့မှုတွေအင်မတန်မှလွန်မိုးနေတယ်ဒါကြောင့်မို့ဒီတရားဥပဒေစိုးမိုးရေးတရားမျှတမှုဖော်ဆောင်ရေးကိုအဓိကအလေးပေးပြီးမှလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒုတိယကတော့ကျွန်တော်တို့ဒီဌာနေတိုင်းရင်းသားအခွင့်အရေးဆိုတော့ကျွန်တော်တို့အဲ့ဒီဘက်မှာကျွန်တော်တို့ကဒီလွန်ဝလက်ချိတ်ဒီစုရှမ်းဒီကျွန်တော်တို့ဒီမျိုးနွယ်တွေအများကြီးရှိတယ်ဆိုတော့ဒီဌာနေတိုင်းရင်းသားတွေရဲ့အခွင့်အရေးဒါကိုကျွန်တော်တို့ပထမဒုတိယပေါ့နော်ကျွန်တော်တို့ဒီဟာကိုကျွန်တော်တို့ဒီဦးစားပေးလောက်ဆောင်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမိသားစုတွေရဲ့စာဝတ်နေရေးဒါပို့လုံဖို့အတွက်အတင်းတင်းဝင်ဝင်ရရှိဖို့အတွက်ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းဆိုတာတဲ့အချိန်မှာကြီးမားတဲ့ဒီမိခါ project လို့ပြောတဲ့အကြည့်ကြေးတွေကျွန်တော်တို့မဆိုးလို့ဘူးဒါမှမဟုတ်ကျွန်တော်တို့ဒီအလုပ်ပိုင်းအခွင့်လမ်းနဲ့ဒီရက်ကျဲတွေရဲ့ကျွန်တော်တို့ဒီစီးပွားရေးဒီ SME ပုံစံပေါ့နော်ဆိုတော့အသေးစားစီးပွားရေး micro စီးပွားရေးဆိုတော့ဒီစီးပွားရေးအခွင့်အလမ်းတွေကိုကျွန်တော်တို့ပေါ်ဆောင်ဖို့အတွက်ကျွန်တော်တို့စဉ်းစားတယ်ပြီးနောက်တစ်ခုကတော့တဘာဝပေါ်ဝင်ချင်းထိမ့်သိမ့်ရေးဆိုတော့အဲ့ဒါကတော့ခုနလိုမျိုးကျွန်တော်တို့ white mobile ချမ်းမှာခုနပြောလိုမျိုးကျွန်တော်တို့ကဒီမပြောစီမံကိန်းကောင်မှာဧက2000လောက်ကျွန်တော်တို့ဖြစ်နေပြီဆိုတော့ twin link tinta min ta မို့အတိုင်းတာတစ်ခုထိမရှိဘူးဒါကြောင့်မို့ဒီတဘာဝပေါ်ဝင်ချင်းဆိုင်ရာနဲ့ပတ်သက်ပြီးမှကျွန်တော်အဓိကကင်တယ်ပြီးမှကျွန်တော်ဖြည့်ရှင်းသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့နိုင်ငံရေးရည်မှန်းချက်ကတော့ကချင်ပြည်နယ်ရဲ့ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာရေးပြီးရင်ကျွန်တော်တို့ကခုနလိုမျိုးနိုင်ငံရေးဟိုတနိုင်ငံလုံးရဲ့နိုင်ငံရေးအတွင်ကူးပြောင်းမှုကတော့တိုင်းရင်းသားကိုဗဟုပြုတဲ့စစ်မှန်တော့ဖက်ဒရယ်ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာရေးကိုကျွန်တော်ကတော့နိုင်ငံရေးရည်မှန်းချက်တစ်ခုအနေနဲ့ကျွန်တော်ထားရှိပါတယ်